ไล่ดาจินตมะเมเตยารมะอันใดเนไทมะเมตางารอนี่สุมะใดไล่ดาจินตมะเมลูกตมะเยรณะโกเวยาอุทัยทาภิรญะมาลุမျိုးริหาบิบิรุบวะขยีโชมัญญะตะชาบาตาเวเลเลตรุสายาสายาบาตาเตยา ယောဂီယာတွေကိုဥဒိဋ္ဌာပြီးတော့သူတို့ဘဝခရီးကိုရှောင်လန်းကြတယ်အဲ့တော့ဘုရားဘာသာဝင်နေနေနဲ့ကတခြားဘာသာဝင်နေမြည်တို့မြည်ပေါ်သူတို့ဘဝကိုရှောင်လန်းကြစေတာဘုရားဘာသာဝင်နေအနေနဲ့တော့ယသဝဗျာအဆုံးမရှိလို့ဆိုတာသိကြတယ်သိပြီးတဲ့အခါယသဝဗျာအဆုံးမတိုင်းလိုက်နာကျင့်သုံးနေထိုင်ဖို့ ဘဝကိရှောင်းလန်းတဲ့အခါယသဝဗျာရဲ့အဆုံးမတိုင်းလိုက်နာကျင့်သုံးခြင်းဖြစ်တာဖြောင့်တန်းသောလမ်းကြီးကိုရှောင်းလန်းနိုင်ရမှာဖြစ်တယ်။ဒါကြောင့်မို့လူတိုင်းလူတိုင်းဟာယသဝဗျာရဲ့အဆုံးမသိရှိနားလည်ဖို့အတွက်ကြိုးစားအားထုတ်ကြ။ဘုရားဘာသာတရားတော်တွေဟာယုံကြည်မှုတတ်တဲ့ခုအခြေခံနာမဟုတ်ဘူး။ယုံကြည်မှုဆိုတာ တရားဓမ္မကိုလိုက်နာကျင့်သုံးမှုအတွက်အချင်းပြုတ်ပေးတာတော့ဒါရှိတယ်။တကယ်တော့ယုံကြည်မှုတဲ့အရေးပါတာကဘာလို့လို့ဆိုရှင်တိမြင်နားလည်မှုအရေးပါ။ဒါကြောင့်မို့တိအောင်လုပ်ရအောင်။ဒါလည်းဘုရားဘာသာဝင်ဒီကြားမှုတဲ့အတိုင်းတပည့်စကြတရားတော်မှာမြတ်စွာဘုရားဟောထားတယ်။မစ္စည်းမပฏิပဒါအလယ်လမ်းလို့ဆိုတာတခြားမှာမဟုတ်ပဲ။ တမာဒိဋ္ဌိမှန်ကန်စွာမြင်ခြင်းဆိုတာဥဆောင်ထားပြီးတော့မှန်ကန်တဲ့အမြင်တစ်ခုရရှိအောင်ကြိုးစားအထောက်ဖို့ပဲကိုလုံးတဲ့လုပ်ငန်းစဉ်တစ်ခုမှန်မှန်ကန်ကန်သိဖို့လိုအပ်တော့ကိုဟာဘယ်စခန်းရောက်အောင်ဘယ်လမ်းကရှောက်နေတယ်ဆိုတာမသိဘူးဆိုလို့ရှိရင်တစ္စရိယကိုယုံကြည်ပြီးတော့အားကိုးပြီးတော့ရှောက်နေတဲ့လမ်းမှန်ကန်နေတော့မှာပေါ့ ဒါကြောင့်မိမိကိုယ်တိုင်ဘယ်စခန်းကိုဥတည်ပြီးတော့ဘယ်လမ်းကိုရှောက်နေတယ်ဆိုတာသိရှိနားလည်ဖို့အတွက်ယသဝဗျာကမဂ္ဂင်၈ပါးလို့ဆိုတဲ့ဒီလမ်းမှာကိုချပေးတဲ့အခါတမာဒိဋ္ဌိကိုခေါ်တယ်။တမာဒိဋ္ဌိကိုဒီမှန်ကန်စွာသိမြင်ခြင်းမှန်ကန်စွာနားလည်ခြင်းမှန်ကန်စွာသဘောပေါက်ခြင်းကျေးဇူး နိုင်ငံသားတွေကတမာဒိဋ္ဌိကိုဘာသာပြန်တဲ့အခါ right understanding လို့ပြန်တယ် right understanding ဆိုတာအမှန်ကနားလဲတာပြောတယ်ကိုလို့တဲ့အလို့ကိုနားလဲအောင်လို့ဘာသာတရားနဲ့ပတ်သက်ပြီးတော့နားလဲမှုကအရေးကြီးဆုံးတခြားဘာသာတွေမှာအများကဒီလိုလုပ်ရမယ်ဆိုလို့လိုက်လုပ်နေတယ်နားလဲတာမဟုတ်ဘူးနော်ကောင်းကင်ဘုံမှာသာဝရဘုရားသခင်ကတို့ရဲ့ အကောင်းအဆိုးတွေကိုဖန်တီးနေတယ်လို့သူများကပြောတာကိုယုံကြတာကိုရဘာသာမှာအဲ့လိုယုံကြည်ဖို့မဟုတ်ဘူးနော်ကိုကိုယ်တိုင်နားလဲသဘောပေါက်ယုံကြည်မှယုံကိုကိုယ်တိုင်နားလဲသဘောပေါက်ကျိုးစားအထောက်ဘယ်ကိစ္စမှာပဲဖြစ်ဖြစ်ကိုကိုယ်တိုင်နားလဲသဘောပေါက်ရည်ကြည်တယ်ဒါမို့ right understanding ရည်ကြည်စုံမှုတမာဒိဋ္ဌိမမှန်ကန်ကန်နားလည်ခြင်းမမှန်ကန်ကန်မြင်ခြင်းဆိုတာအရေးကြီးလောကမှာလည်းရှင်းတယ်လေသူ့ဘဝမှာလူမှုရေးပြဿနာတွေရှိလာတဲ့ဆိုပြဿနာကိုမမှန်ကန်ကန်မြင်တတ်ဖို့လိုတယ်မမြင်ရင်ဖြေရှင်းလို့မမရနိုင်တာဟုတ်ဒါကြောင့်မို့အမှန်ကန်သိဖို့ဘုရားဘာသာဝင်တွေရှင်းဥစွာကြိုးစားရမယ်အချက်တစ်ခုဖြစ်တယ်ဒါဖြင့် မမကန်ကန်သိဖို့အတွက်ဘာလိုအပ်လဲလို့ဆိုတော့တမ္မာသင်္ကပ္ပပါပဲ။ယသဝဗျာကအထောက်အကူပြုဖို့အတွက်တခုတည်းမဟုတ်ဘူး။လူတွေရဲ့စိတ်ဓာတ်အရေးကြီးတဲ့အချက်တွေစုစည်းပြီးတော့ပြတယ်။တမ္မာသင်္ကပ္ပ right thought မမကန်ကန်စဉ်းစားတတ်ရမယ်။ဟုတ်တယ်ဘယ်ကိစ္စမှမဆိုစဉ်းစားမှုမကန်မှုအရေးကြီးတယ်။ မမကန်ကန်စဉ်းစားနိုင်ပါမမကန်ကန်မြင်မယ်မမကန်ကန်သိ
တယ်တွေးရင်တယ်တွေးမြင်မှာပဲเนาะအမှန်တွေးတတ်မှအမှန်မြင်မှာဟုတ်ပြီအမှန်တွေးပြီးတော့ဘာလို့ရလဲရသော်ပြမဂ္ဂင်ရှင်ပါရှင်းတော့စင်ထားပေါ်မှာအင်တန်မှခုခေတ်စကားနဲ့ပြောရင်လော်ဂျစ်ကဖြစ်တယ်လို့ခေါ်တယ်เนาะအကြောင်းအကျိုးအင်တန်မှစီနီယိုတွေလို့ပြောဟုတ်ပြီမမှန်ကန်ကန်တွေးလို့ရှိ လူတွေဟာစကားပြောတဲ့အခါတွေးပြီးမှပြောကြတယ်နိအဲ့တော့မမှန်ကန်ကန်တွေးတတ်တဲ့ပုဂ္ဂိုလ်တွေကပြောတဲ့စကားမှန်ကန်တဲ့စကားပဲဖြစ်မှာပေါ့ဒါကြောင့်သမ္မာဝါစာလို့ထင်လို့နောက်ကနေအမှန်တွေးတတ်ပြီးဆိုရင်အမှန်လည်းပြောတတ်တယ်ဟုတ်ပြီပြောပြီးရင်လူတွေကမလုပ်ကြဘူးလုပ်ဆောင်ကြအလုပ်တစ်ခုခေါ်ထုတ်ကြအဲ့ဒါတမ္မာကမ္မန္တလို့ခေါ်တယ်အမှန်တွေးမှအမှန်ပြောတယ်အမှန်ပြောမှအမှန်လုပ
เอ๊ะอมังลุกลาไปဆိုတဲ့အခါလူတွေရဲ့၄၀နဲ့အမြတ်စာဝတ်နေရေးပြည့်စုံဖို့အတွက်အတန်ဝေးဝါညောင်ပြုကြတယ်အတန်ဝေးဝါညောင်ပြုကြတဲ့အခါမှာဘာနဲ့တန်ဝေးဝါညောင်ပြုတာလို့ဆိုရင်နှုတ်ကပြောပြီးတော့အတန်ဝေးဝါညောင်ပြုတယ်ကိုရီးလက်ရောက်လုပ်ပြီးတော့တန်ဝေးဝါညောင်ပြုဟုတ်တယ်တန်ဝေးဝါညောင်ဆိုတာနှုတ်ကပြောပြီးတန်ဝေးဝါညောင်လုပ်တာရှိတယ် ကိုယ်လေးလည်းရောက်လို့ပြီးတော့တမွေးဝါညောင်လို့ထားရှိတယ်။အဲ့တော့မမှန်ကန်ကန်ပြောပြီးမမှန်ကန်ကန်လုပ်မဲ့ပုဂ္ဂိုလ်ရဲ့အတမွေးဝါညောင်တမန်အာစီဝမှန်ကန်တဲ့တမွေးမှုဖြစ်တာပေါ့။ဩခွင့်ဆက်တယ်နော်။ကောင်းပြီမမှန်ကန်တဲ့တမွေးမှုနဲ့လူ့ဘဝမှာရှင်းတန်းလာပြီဆိုလို့ရှိရင်ပြင်းနေလို့ကတော့ဘာတစ်ခုမှရမှာမဟုတ်ဘူး။ကြိုးစားအထုတ်မှုကအရေးကြီးတယ်။ဒါကြောင့်တမ္မာဝါယာမ ဒီလိုဆိုတာအဲမမကန်ကျိုးစားအထုတ်ပြီလို့ဆိုတဲ့အခါဘာရေးကြည့်တော့တတိထားရမယ်ဘလို့တစ်ခုလုပ်ပြီဆိုရင်တတိထားတတိလက်လွတ်တာနဲ့တပြိုင်နက်ကိုလုပ်တဲ့အလုပ်ကိုကျိုးစားအထုတ်မှုကလမ်းချော်ရမယ်ဟုတ်ဒါကြောင့်မို့ကျိုးစားအထုတ်မှုတွေလမ်းမချော်ရအောင်ဘာရေးကြည့်လဲဆိုတာတမ္မာတတိ တတိဆိုတဲ့နေရာနှမျိုးရှိတယ်လို့မှတ်ပြုလို့ဆဲပြောဆိုဆဲကိစ္စနဲ့ပတ်သက်လာလို့ရှိရင်မိုင်းဖူးနက်စ် လို့ခေါ်တယ်စိတ်အားကိုစိုက်ပြီးတော့တတိထားပြီးလုပ်တယ်အဲ့ဒါတစ်ခုနော်စိတ်စိုက်ပြီးတော့လုပ်တယ်အမှားရင်မရှိရတမ္မာတတိနောက်တစ်ခုကဘာလို့ဆိုလို့ရှိရင် memory လို့ခေါ်တယ်အမှားရတယ် ဘေးပြစ်တာမျိုးမရှိရဘူးအတိတ်ကအတွေ့အကြုံတွေဟာပစ္စုပန်အတွက်သင်္ကန်းစာတွေဖြစ်တယ်အနာဂတ်အတွက်ဖော်ဆောင်မှုအတွက်ထောက်ကူတွေဖြစ်တယ်ဒါကြောင့်မို့အတိတ်ကအကြောင်းအရာတွေမှတ်မိဖို့ရပို့ပြီးတော့အရေးကြီးလာဒါကြောင့်မို့မှတ်မိမှုသည်ပစ္စုပန်လုံးရပုံအထောက်ကူဖြစ်တယ်အနာဂတ်ကိစ္စဖော်ဆောင်မှုအတွက်လည်းလမ်းညွှန်မှုဖြစ်တယ်ဒါကြောင့်မို့တမ္မာတတိဆိုတာအရေးကြီးတယ်လို့ ဒါပေမဲ့တတိရှိလာပြီဆိုတဲ့အခါဘာလိုအပ်တယ်လို့ဆိုအမှန်သိမှုကဘာအရေးကြီးလာကြတယ်လို့ဆိုစိတ်ဓာတ်တည်ငြိမ်မှုအရေးကြီးလာတမ္မာတမာတိ right concentration လို့ခေါ်တယ်တမ္မာတမာတိဆိုစိတ်ဓာတ်တည်ငြိမ်မှုအဲ့ဒါမှအရေးကြီးလာစိတ်ဓာတ်တည်ငြိမ်လာတဲ့အခါမှာမှန်ကန်စွာမြင်ရင်းဆိုတဲ့တမ္မာဒိဋ္ဌိနဲ့ပြန်ပြီးတော့ခွင့်ဆက်မိသွားတယ်ဩ ယသောဗျာချမှတ်တာတဲ့တရားဥဖောတဲ့အခါဓမ္မစကြာဒေသနာတော်မှာနေတဲ့ဒီအင်္ဂါ၈ချက်နဲ့ချမှတ်တာတဲ့မဂ္ဂင်၈ပါးဆိုပြီးဒီလမ်းကြောင်းဟာနိဗ္ဗာန်ရဖို့အတွက်အင်္ဂါမ၄ချာတဲ့အာမခံချက်ရှိတယ်။ဆိုရင်တတိပြည့်တဲ့အရာတွေပဲဖြစ်တယ်ပေါ့။ဘယ်မှာရှိတာလဲဆိုကိုယ်စိတ်ထဲမှာရှိတယ်။ကိုယ်စိတ်ထဲမှာရှိတဲ့အရာချင်းတွေကိုလေ့ကျင့်မွေးမြူမှရ လေ့ကျင့်မွေးမြူမှရတယ်ဆိုတာစဉ်းစားကြည့်လေအခုကြီးပြုံးပြီးမှမွေးတဲ့ကလေးတွေပဲကြည့်ပညာတတ်ဖြစ်အောင်ငယ်စဉ်ကတည်းကမူလာရညာမှစပြီးတော့နေကြခြေခံကြောင်းကစနေပြီးတော့အလေတန်းအလေတန်းပြီးတော့ထက်တန်းအထက်တန်းကနေတက်ကတူတက်ဟော
ဒီလေ့ကျင့်တာဘာလို့လေ့ကျင့်တာလဲဆိုတော့သူတို့တဏ္ဍာမှာရှိတဲ့ပင်ကိုအရေးချင်းလေးတွေကိုလေ့ကျင့်ပေးတာကဲမလေ့ကျင့်ဘူးငယ်စဉ်တောင်ကြီးကလေးဘွားကစာသင်ရမှာပြင်းနေကျောင်းလိုက်ဖို့ဆိုလို့ရှိရင်ရေးချင်းနေရတာမဟုတ်ဘူးအဲ့ဒါလိုပဲဒီမဂ္ဂင်18ဆိုတဲ့အရေးချင်းတွေကိုယ်တဏ္ဍာမှာအခြေခံအနေအထားဖြင့်ရှိပြီးသားဖြစ်တယ်အဲ့ဒီရှိပြီးသားဖြစ်တာ တရားဓမ္မနာယူခြင်းစာအုပ်စာရဏိဖတ်ရှုခြင်းလေ့လာခြင်းလိုက်စားခြင်းဟောတာတွေနဲ့ဒီကိုယ့်ရဲ့အရေးချင်းတွေတိုးတက်တယ်ဘယ်လိုလုပ်ပြရလဲအဲ့ဒါလို့လုပ်လို့ရှင်အခုပြောတဲ့အရေးချင်းတွေပြဝပြီးတော့တိုင်းတာတစ်ခုပြရအရေးချင်းတွေအထွတ်ထိပ်ကိုရောက်လာပြီဆိုလို့ရှင်ကိုယ့်ရဲ့စိတ်ဓာတ်ခိုင်မာမှု ညီတိအာယုံကမအရှုံးမပေးတဲ့ခိုင်မာတဲ့စိတ်ဓာတ်ဆိုတာရရှိလာနိုင်တယ်လို့ဒီလိုပြောတာเนาะဘုရားဘာသာဝင်နေတတိထားဖို့အရေးကြီးတာအခုခေတ်မှာရှေးခေတ်ကလေးရရှိတယ်ဆိုတာဘာသာတရားတွေမြောင်များစွာရှိကြဘုရားဘာသာကလွင့်ချန်တဲ့ဘာသာတွေဟာနတ်ကိုးွယ်တဲ့ဘာသာအချင်းเนาะနတ်ကိုးွယ်တာ နတ်ကလေးနဲ့နတ်ကြီးကိုယ်ကတာပဲပေါ့။ကောင်းဝေဘုံကနတ်ကိုယ်ပဲဆိုတော့ခေါ့ဆိုနတ်ပဲဒီ။နော်။နတ်ကိုယ်ကိုယ်ပဲဘာသာကြီးပဲ။ဘုရားဘာသာကနတ်ကိုယ်ပဲတဲ့ဘာသာမဟုတ်ဘူး။တခြားဘာသာတွေဘယ်ဘာသာပဲကြည့်ကြည့်။နတ်ကိုယ်ပဲတဲ့ဘာသာ။ဒါကြောင့်မို့သူတို့ရဲ့အဆုံးအမအောဟာရတွေကိုကြည့်လိုက်။သူတို့စာအုပ်တွေသူတို့ဆုံးမထားတဲ့အဆုံးအမတွေတရားစာတွေကြည့်လိုက်အောင်။ ကောစင်တာရီလီဂျန်ကောစင်တာတီချင်းထာဝရဘုရားကိုဘ호ထားပြီးတော့ဆုံးမတော်ဘုရားသခင်ကကြိုက်တယ်ဘုရားသခင်ကမကြိုက်ဘူးဘုရားသခင်ရဲ့အလိုတော်ကြောင့်နဲ့ဆိုပြီးတော့ဘုရားသခင်ခြေနှက်ဒူးထောက်တောင်းမနဲ့အလုပ်တွေပဲလုပ်တယ်ဟဲ့အားလုံးနတ်ကိုယ်ဝင်နေတာပဲဘာမှမထူးဘူးဗမာပြည်ကလူတွေတချို့တောင်ပြုတ်နတ်ကိုယ်ဝင်တာလို့အလုံးကိုးတော်ကြီးကိုယ်ဝင်တာလို့နော် ကိုယ်ကြတာအဲ့တော့ဘာသာတရားတွေနတ်ကိုယ်ွယ်တယ်ဆိုနတ်ဟာဒီကိုယ့်ရဲ့ကောင်းကျိုးဆိုးကျိုးကိုနတ်ကနေပြီးတော့လှုပ်လိုက်မယ်လို့ပြောလင်းချက်အထူးသဖြင့်ဆိုလို့ရှိရင်နတ်ကိုယ်ွယ်တဲ့လူတွေတော်တော်များများကမကိုယ်ွယ်လို့ရှိရင်ငါ့ကိုနတ်ကင်လိုက်မယ်ဆိုတာကြောက်တယ်အဲ့ဒီကြောက်မှုဖြစ်ခဲ့ ကိုယ်ွယ်တဲ့လူတွေကြတော့လည်းငါ့ကိုနတ်ကမနိုင်မယ်လို့ဆိုရွေချင်တဲ့ကိုယ်ွယ်ကြမလာမမလာတော့မသိဘူးပေါ့နော်အဲ့တော့ညှော်လင်းချက်တွေလည်းလုပ်နေကြတယ်လူတွေကအကြောက်တရားနဲ့အမျော်တရားဒီနှစ်ခုကိုရှေ့သာထားပြီးတော့ကိုယ်ွယ်မှုတွေလောက်လိုက်ဟောဘုရားဘာသာဝင်တွေဘုရားကိုကိုယ်ွယ်တယ်ဆိုတာအကြောက်လည်းမပါဘူးအမျော်လည်းမပါဘူးအသိဉာဏ်ကိုဦးစားပေးပြီးကိုယ်ွယ်တာမင်္ဂလာစွာတိဖို့ ရသော်ပြကိုယ်ပဲဘုရားကိုယ်ပဲတဲ့ဖြင့်လုံးတင်တာနဲ့မလုံးတင်တာခွဲခြားပြီးတော့သိရလုံးတင်တာနဲ့မလုံးတင်တာဘုရားရဲ့အဆုံးအမကိုကြည့်လိုက်မယ်ဆိုရင်ဒါကလုံးတင်တယ်ဒါကမလုံးတင်ဘူးရသော်ပြဟောတာနဲ့ကြည့်လေငါးပါးသီလကိုကြည့်ရှောင်ရမှာနဲ့ဆောင်ရမှာဒီနှစ်ခုဟောတာကဘာပါးသီလဆိုတာဝရိတသီလမလုံးရဘူးလို့ပြောထားတဲ့သီလမျိုး လောက်ရမယ်ဆိုတာဘာတွေတော့မာတာပိတုဥပဋ္ဌာနမိဘကိုလိုကျွေးရမယ်ဆွေမျိုးသားချင်းတွေကိုထောက်ပံ့ရမယ်ကိုယ့်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေကိုရိုသေရမယ်လေးစားရမယ်ဒါနာကောင်းမှုပြုရမယ်ဆိုဒါလောက်တင်တာနော်လောက်ရမှာလည်းမလောက်ရမှာဘူးခွဲခွဲခြားခြားတတ်မှတ်ပြီးတော့ပေါ်ပြထားတဲ့အစုံအမဖြစ်တယ်ကောင်းကင်ဘုံကနတ်ဘုရားကိုမျှော်တပြီးတော့လောက်ရတဲ့အလုပ်တစ်ခုမှမပါဘူးတဲ့ အဓိကကတခြားဘာသာတွေကခေါ့စင်တာတီချင်းဘုရားသခင်ကိုဘ호ထားပြီးတော့ဆုံးမတာဒါဘုရားသခင်ကကြိုက်တယ်ဘုရားသခင်ကမကြိုက်ဘူးကိုကြိုက်တာမကြိုက်တာအဓိကမဟုတ်ဘုရားကြိုက်တာမကြိုက်တာအဓိကဒီလိုလို့ရတယ်သူတို့ကိုကမကြိုက်ပေမဲ့လို့ဘုရားကြိုက်ရင်လိုက်လို့ရဟုတ်ကဲ့တခြားဘာသာဝင်တွေပါလေကိုမကြိုက်တာဘုရားကြိုက်တယ်ဆိုလို့ရတယ်ဒီလိုပါမျိုး ဘုရားဘာသာမှာအဲ့လိုမရှိဘူး
ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမဘယ်လိုမှတ်ရမလဲဆိုတော့မိုင်းစင်တာတည်ခြင်းလို့ခေါ်စိတ်ကိုဘ ਹੁ ထားပြီးတော့ဆုံးမအောင်တာပေးတာဘယ်လောက်လက်တွေ့ကြတယ်လဲဆိုတာဆင်ញင်စဉ်းစားကြည့်ပေါ့နော်ကောင်းကင်ဘုံကနတ်ဆိုတာကိုယ်တိုင်လည်းမြင်ရတာမဟုတ်ဘူးဘယ်တော့မှလည်းမြင်မှာလည်းမဟုတ်ဘူးနော်အစဉ်အဆက်ပြောလာတာကလည်းလက်ခံပြီးတော့ပြောနေတာတမန်တော်လုပ်တဲ့လူကပြောတဲ့စကားက
Now, why am I like, you so cheat and shit? No? Dwadha jire pungu ye mjanna. Dwadha re ji ni re chen, si so ni re chen, go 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 man ji lai, go go rong lan yin lan dwa ma ji. No? Si so ni re chen ma dwa ji lai, lan dwa dwa le. Hello, solo raga, si ta ka ma ma la wu solo si, yuk pe ro ma ma la wu lu, tu solo raga no? Yo solo raga. Tadamu, yasa vya ye, so ma, si ya, yadama ye ji. Dhammapara Pālīto, Yasabhya Hothare Dhidhanāro Nabhauṣi, Bhuravadāvain Turosini, Kūvvātve, Lanyo Nene Matāngā Yichāpū, Amitāngā Yichī. Yasabhya ka Siyya Tvāvātakū, Shīvza Pobhya, Pālēlese, Manopopingamā Dhamma, Tvāvātiyāri, Dhuva Usam Nidhalēlese, Sikāve Usam. Hokala mahaula kwa go senaji, go zaga piora haru, go lota haru, paduha usam, seka usam. Agulu diyawe jemba mesura, seka ajimshita. Diyana dwa mesura, le seka ajimshita. Seka usam ali. Seka usam lu kaunthe po dwara ali. Dekhara li seka usam li me kaunthe po jemba po. Seka usam mu. มะก้าวเนี่ยเป็นอุสังจีบาล่ะปาท้อมมาเว้ยมะก้าวเนี่ยเป็นเนาะตะไงเจ้บ้องเต็นนี่เนี่ยบียาสายท้อมมาเลยปาท้อมมาเว้ยดิโลเว้ยสึกกับอุสังท้อล่ะนี่เออยัสสะเปียฮ้อล่ะชินๆนี่บาเตย้าสู่ล่ะตะชู่บาลูรีเนี่ยวุยเดตบาวะฤดูเปียวนี่ล่ะลูกดิโลอ้อมไปจ้ะบ่ฮู้พ่อนี่ฤเล่เส้นบัวมาโลอะเดฉะติอยู่ยัสสะเปียฮ้อนี่ล่ะ တခြားဘာသာတွေကဒါကောင်းငင်ပုံလက်ညှိုးထိုးနေတာဘုရားကကောင်းငင်ပုံလက်ညှိုးထိုးဘူးသူတိုင်းလူတိုင်းရဲ့အတွင်းနှလုံးသားကိုပြန်လက်ညှိုးထိုးပြတာနော်မင်းစိတ်ကောင်းရင်လားမင်းစိတ်ကောင်းအောင်ဖြင့်စိတ်ကောင်းမှမင်းကောင်းကျိုးချမ်းသာတွေရမှာလို့ပေါ့ရသော်ဘုရားတရားတော်အင်တန်မှနှစ်ချိုက်เสียချိန်မှတ်စေဘုရားကောင်းကြည့်ဖျားဟောတယ်မနှုံးပုတ်ပင်ကမှာဓမ္မ တဘာဝတရားတွေကိုစိတ်ကရှေ့ဆောင်နေတယ်သူဆောင်မနှောတစ်တာစိတ်ကကြီးမှုအုပ်ချုပ်တာမနှောမရစိတ်ကခန္ဓာထားတာဖြစ်တယ်ဟုတ်ပြီတဘာဝတရားတွေကိုစိတ်ကဥဆောင်နေတယ်ဆိုတဲ့အခါစိတ်ဆိုတဲ့နေရာမှာကောင်းတဲ့စိတ်ရှိတယ်မကောင်းတဲ့စိတ်ရှိတယ်နော်ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်ကောင်းတဲ့စိတ်ကိုပတ္တနာစိတ်တာ ကောင်းတဲ့အရေးချင်းနေတဲ့တွဲလာလို့ရှိရင်ခြင်းလင်းတဲ့ကောင်းမြတ်တဲ့စိတ်ဓာတ်ပတ္တနာစိတ်ဓာတ်မကောင်းတဲ့တဘာဝတွေနဲ့တွဲဖက်လာတဲ့အခါကျတော့ဘဒုက္ခစိတ်ဓာတ်ပျက်စီးနေတဲ့စိတ်ဓာတ်စိတ်နှမျိုးဝင်လာစိတ်နှမျိုးဝင်လာတဲ့အခါမှာကြည့်ပေါ့မနတ္တာစေဘဒုက္ခေကဘာတတိဝါကရောတိဝါဒေါသကြောင့်ဖြစ်စေ ချင်းလင်းနေတဲ့စိတ်လေးပျက်စီးသွားလောဘကြောင့်ဖြစ်စေစိတ်ဓာတ်ပျက်စီးနေမာနကြောင့်ဖြစ်စေမနာလိုမုန်းတိမှုအိတ်တာကြောင့်ဖြစ်စေမစ္စရိယဆိုတဲ့နှမျောတွန့်တုံမှုကြောင့်ဖြစ်စေစိတ်ဓာတ်ကပျက်စီးနေတယ်ဟောပျက်စီးနေတဲ့စိတ်နဲ့ပြောလိုက်ပြီဆိုရင်တလွဲပဲလုံလိုက်ပြီဆိုလို့ရှိရင်လည်းမှားမှားရွရွမှာဖြစ်တယ်အကောင်းဖြစ်ဘူးလေစဉ်းစားကြည့်ပေါ့စိတ်ဆိုးနေတဲ့အချိန် ဒီကွာချိုချိုသားသားပြောတာရှိတော့တော့ဒေါသထွက်နေတဲ့စိတ်နဲ့ပြောလို့ရှိရင်တင်းတင်းမာမာပဲပြောတာပဲလေလုပ်ရင်လည်းစောင့်ကြည့်အောင်ကြီးပဲလုပ်မှာပဲချိုချိုသားသားလုပ်မှာမဟုတ်ဘူးဟာအမှန်တမ်းထင်ရှားတဲ့ကိစ္စနော်လောဘရှိတဲ့စိတ်နဲ့ဆိုလဲဘယ်တော့မှယောသားသားလုပ်မှာမဟုတ်ဘူးသူရဖို့ပဲကြည့်ပါပဲလောဘလွှမ်းမိုးနေတယ်မောဟလွှမ်းမိုးထားတဲ့စိတ်နဲ့လုပ်လို့ရှိရင်လည်း ဘယ်တော့မှအစဉ်ပြေမှာမဟုတ်ဘူးကိုယ့်ရဲ့ကာယတွေကြီးပဲဖြစ်မှာပဲမာနလွှမ်းမိုးထားတဲ့စိတ်နဲ့ပြောလို့ပြောလို့ရှိရင်ဘယ်တော့မှဟိုအပိုးတည်မှာမဟုတ်ဘူးယဉ်ကျေးမှာမဟုတ်ဘူးလိမ်မှာမဟုတ်ဘူးเจลัสซีလို့ခေါ်တယ်မနာလိုမုန်းတီးတဲ့တဘာဝတရားတွေလွှမ်းမိုးထားတဲ့စိတ်နဲ့လုပ်မယ်ဆိုလို့ရှိရင်မျက်နာကရှုပ်မဲ့လို့အပြစ်ပြောမှာပဲလို့ပါပဲဟောအကောင်းကဘယ်တော့မှမလား အဲ့ဒါကိုပြောတာဗဒုဒ္ဓစိတ်တာအစိုးရတွေကဖြတ်ပြစ်လိုက်တော့
สิอัจฉิเนี่ยปัจจุบันก็เอริปัจจุบันก็ได้สิเนี่ยพาตะดิวะกรอดิวะเปล่าไล่มั้ยซวยลุไล่มั้ยซวยบาริผิดมั้ยเนี่ยตะดอนน่ะทุกข์มันหน่วยดีเลยลุไม่มีเปล่าไม่มีซวยนอกก็ปยัตนาฤไล่ลาไปเด้หอดบ่อย่าแท้มาจิสิทธิ์ซ้อแล้วบดุแซ่ไล่ได้เด้เนาะบดุก็ย้ายไล่ได้อ๋อลาไปเนาะ ကိုယ်လောကမထိုင်နိုင်လို့ဘုသူပစ္စည်းခိုးလိုက်တဲ့တဲ့ဟောလာပြန်ပြဿနာတွေကြီးပဲတဲ့ပြဿနာတွေကြီးပဲလေစိတ်ကစပြဿနာအဲ့ဒါကိုခေါ်တာကမြတ်စွာဘုရားခေါ်တာအဲ့ဒါမှလက်တွေ့ကြတာဒါကြောင့်မို့တတော်နံဒုက္ခမတွေ့အဲ့လိုပြောလိုက်လုံးလိုက်ပြီဆိုလို့ရှိရင်ပြဿနာတွေတက်လာပြီတဲ့အဲ့ဒီပြဿနာကြီးဟာကိုယ်နောက်ကနေ လဲမှာကထားတဲ့နွားတကောင်เนาะတဘိုးနဲ့ဖွဲ့ချီထားတဲ့လဲကိုယုံနေရတဲ့နွားတကောင်ရဲ့နောက်ကလဲပင်ကြီးကလိမ့်ပါနေတယ်လို့ပဲပြဿနာတွေကကိုယ်နောက်ကလိုက်နေပါပဲလို့ဘုရားကမြင်လာတဲ့ဥပမာနဲ့ပြောတာเนาะမြင်လာတဲ့ဥပမာနဲ့ပြောစက္ကန့်ဝဝဟတော်ပဏဟောယသောဘုရားရဲ့ဆုံးမဩဝါဒတကယ်ကိုလက်တွေ့ကြ ဖျားရတရားတော်တွေကိုအလန့်ဝေးလို့တို့မသိနိုင်ဘူးလို့ပြောစရာတခုမှမရှိဘူးကောင်းကင်ဘုံကြီးလို့ဝေးနေတာမဟုတ်ဘူးเนาะကောင်းကင်ဘုံကြီးကိုးွယ်တဲ့လူတွေကကဘာမှာလူများစုတွေပဲလူများစုဘုရားဘာသာတွေကလူနည်းစုပဲရှိတယ်အဲ့တော့လောကမှာအတိညာနဲတဲ့ပုဂ္ဂိုလ်တွေဟာသူများပြောတာကိုယုံပြီးတော့ကောင်းကင်ဘုံမော့ကြည့်ပြီးအဲ့ဒါကိုယ်ကနေကြတယ်တကယ်သိရမှာ ကိုယ်စိတ်ထဲနှလုံးထဲမှာဘာတွေဖြစ်နေတယ်လဲဆိုတာသိဖို့ပိုအရေးကြီးတယ်။ဟမ်ပိုအရေးကြီး။အဲ့ဒါတွေကိုမျက်ွယ်ပြုတ်ပြီးတော့အခြားပုဂ္ဂိုလ်ရဲ့အကြိုက်လိုက်လုံနေတာလောက်မှားရင်းတာရှိဘူးပေါ့။ဟုတ်ပြီ။ယသဗျာအစုံမ သူများကိုပေးခြင်းနဲ့ကမ်းခြင်းနဲ့ကုညီခြင်းနဲ့ဆိုတာလေးလာအလောဘလမ်းလာလို့ရှိရင်အလှူလုပ်မယ်အတန်းလုပ်မယ်ဟောစိတ်ကပေါ်လာအထောတာအများပေါ်မှာမုန်တိမှုခင်းနဲ့မေတ္တာလေးပေါ်လာတာနဲ့တပြိုင်နက်ဟောအများပေါ်မှာညာကောင်းစားရေးတွေလှုပ်လာတဲ့စကားပြောရင်းနဲ့ချိုးချိုးသားသားပြောတယ်မျက်နာကလည်းပြုံးနေရှင်နေဟောအမောဟဆိုတဲ့အတိညာပါလာလို့ရှိရင်ဟာလှုပ်လို့ ချင်းချင်းချင်းနဲ့အစီငေါ်တဲ့တဲ့အလုပ်မျိုးတွေကိုပဲလှုပ်လာတယ်စိတ်မှာကောင်းတဲ့တဘာဝတွေတွဲဖက်လာတယ်မာမနာမထားဘူးကိုယ်နဲ့ကြီးတဲ့ပုံစံတွေကိုယိုသေးလေးစားတယ်ဟောအများကချီးမွမ်းစေအောင်တော်လိုက်တာနော်ပညာလည်းတတ်တယ်မာမနာလည်းမရှိဘူးလေးစားတယ်လူကြီးသူမတွေကိုယိုသေးတယ်ဘေးကလည်းချီးမွမ်းခံတယ်အဲ့ဒါမျိုးကိုပြောတာမနတ္တာစေပတ္တနေနာ ကောင်းတဲ့သဘာဝတွေလှမ်းခြုံထားလို့ကြည်လင်အေးမြတဲ့စိတ်ဓာတ်ရှိပြီးတော့ပြောလိုက်မယ်လုံးလိုက်မယ်ဆိုလို့ရှိရင်ပြောတာလေမှန်ကန်တဲ့အများနှစ်သက်တဲ့အပြောမျိုးဖြစ်လာလုံးလိုက်တဲ့အလောက်ကလည်းပဲအများအတွက်ကောင်းမျိုးဖြစ်တဲ့အလိုမျိုးဖြစ်လာတယ်ဒီလိုပြောတာအေးအဲ့ဒီအပြောအလောက်ကြောင့်ဘာတွေဖြစ်တတော်နံဒုက္ခမတွေ့တိချမ်းသာဒုက္ခတွေရလာမှာပြဿနာမရှိဘူး ဒီပြောမှုစုံမှုကြောင့်အနေအဆုံးချီးမွမ်းခံရမယ်တော်လိုက်တာဘုသူသားတဲ့ဘုသူသမီးတဲ့နော်ပညာလည်းတော်တယ်ယောသိလေးစားတတ်တယ်ဟောချီးမွမ်းလူတိုင်းကချီးမွမ်းဆိုတာမျိုးဖြစ်တယ်အဲ့ဒါကိုမြတ်စွာဘုရားဟောတာပါတခြားဟာကိုဟောတာမဟုတ်ပါဒါကြောင့်မို့မြတ်စွာဘုရားရဲ့တရားလူသားတွေအတွက်တိုက်ရဲ့အတုံးဝင်တဲ့တရားတွေဟောတာဖြစ်တော့ကြဖျားတရားတော်ဆိုပြီးတော့ အမြင့်ကြီးတို့ထင်ပြီးတော့တို့နဲ့အလှမ်းဝေးတယ်လို့မအောင်မိတ်နေနဲ့နော်တို့ကျင့်သုံးလို့မဖြစ်ဘူးလို့မအောင်မိတ်နေနဲ့လူတိုင်းလူတိုင်းကျင့်သုံးကြရဖြစ်တယ်ပေါ့ဒါကိုပြောတာ mind center teaching စိတ်ကိုဘုဟုထားပြီးတော့ယေရှုမြတ်ကဆုံးမတာအဲ့ဒါလို့ဆုံးမတဲ့အတွက်အစင်မြင့်အောင်ကြင်ကြံကြုတ်အထောက်ကြမယ်ဆိုလို့ရှိရင်ဘုန်းကြီးတို့တို့ဘာလုပ်တဲ့အစင်မြင့်အောင်လုပ်ဖို့လိုလားဒါက
Taman cincin macam ni juga, lu yenje muzo biro. Yenje le, tengwe le, lebar le, lu cuma kaya le, ni tapi uyang. Eri le, semua, kau sendiri, kubin tengtengu uyang di langus uyang. Ayo ni u, semua bi le, senyum piala, ya sama, tukar dek kuma kota. Naga. ดูดิฮะอายุโมชมปีนี่จ้าอายุสุดละเมื่อสิ่งนี้เนี่ยเส้นอายุน่าเรามาจ้าเลยตั้งอายุนักเข้าเนี่ยมาหน้าอย่างเลยหน้าอายุเลี้ยงมาเลี้ยงอย่างเลยอายุขณะกูเนี่ยที่ดูอย่างเลยที่ดูอายุเนี่ยสิบกูจังสี่อย่างเลยดูอายุอ๋อท้าไปสิ่งนั้นไปเลยเนาะที่เด็กก็ปู อายุชาวบ้านเลยครับอายุชาวบ้านฮะตัวเราชาวบ้านมาลาปงซาตการีเจอเรื่องข้าจารอเนาะทุนเนี่ยหลังวีเรื่องมาเอาไม่ได้เนี่ยอายุเดียวรู้สิเมื่อสิ่งสิ่งเดียวมีเสียมีมาเว้ยเนาะน่าสิ่งตั้งใจมาเว้ยนักเข้าสิ่งอันนั้นยังไม่เลยอาสิ่งเลยอาตีเมฆขณะกูสิ่งที่ดุสระตีเม เสียชีวิตเสียชีวิตจริงๆมุสลิมอายุนี้ตีตั้งเลยจันทร์ที่สุดที่รู้แล้วนะไอ้เราโกเซกุเส้นนั้นจีเยสีก็ยังไงแต่อายุก็งาเสกุฟรามูตัวละอันนั้นอยู่ตัวละอัตตังก็หาวฟรามูตัวละนายอยู่ละเส้นนั้นจีเยสีก็ยังไงแต่อายุก็โกเซกุฟรามูตัวละสุเส้นนั้นจีก็อ๋อแล้วก็ดูเรื่อง อัลลาห์บ้าใจลูกอัลลาห์บ้ากูไม่มีมอมอพิษดีหรอกไม่ย่าเองมันในในเราติดดูเช่นไรสิกูเสียงอะไรก็รำมูได้ลูกขอรับเองเนาะเสียงอะไรก็กูรำมูตอนนั้นยาสีเรามันยังไงอะไรยาลีรักกูดูเช่นไรท่าดูสโลนท่ารำมูขันเอ้ยดูเช่นไรท่าสุดละรำมูขันอะไรตัวเว้ย คนนี้มันเจอเรื่องมีมองไรท่าสวยเนี่ยกูรำมุขอะไรอ่ะเนาะเนี่ยเนี่ยอายุก็กูรำมุเรื่องจอดาเนาะมองไรท่าสวยเลยสิเนี่ยรำมุขอะไรเว้ยรู้เช่นไรท่าเป็นว่าจะไรท่าสวยเนี่ยรำมุขอะไรอาจารย์จ้าเราอาจารย์เนี่ยรำมุขอะไรอย่างมุสลิมกูคิดว่าปูเรื่องยาดีเนาะเอ็มพีทรีหรือเอ็มพีโฟร์แต่เช่นนี้ตัวเอ็มพีเนี่ยจะขายเนี่ยจู่ ชีวิตเราเนาะมันเบี้ยวบ่าวยังคงงานดูดีแต่ช่วยดูดีเลยแล้วมาเช่าเราทำนั่นเช่นนี้น้าเลยมันนั่นจะคลิปเทปวิโดการ์ดมาดองจับหุ้นเองนะแต่เช่นนี้น้าทำวิโดตัวเอร่าอัตนาเย่รำมูมุขันเนี่ยละเว้ยยังกองไรท่าใส่เนาะยังกองไรท่าอัตนาเย่รำมูมุขันอันนั้นเย่รำมูมุขันอะไรเย่บุยเรียว เนาะไม่กัดเดียวดาริเนี่ยยังเข้านะกรมนิจิริทูรังวิโรกว่ามายาวนี่จ้ะยังเข้าเลยแล้วเลยค่ะอาญาได้รำมูมูสุรปูวิโรมยาอากุกิมาร์สตอร์เรนส์เรสตอร์เรนส์ซาดาวไซนีริมิวสุกุบมาทุ่มให้เนี่ยไม่เจนนั่นไหนเนี่ยค่ะกุริยาเจ็ดปารุยามาบีมาบงลาเจนเชียดันเนี่ยเคนชิมาซาเจนเนี่ยสุรามิวเชียดปุ๊บ ที่นู่นเรียกเช่นเนาะบางลาเจนเนี่ยบาดทูบบาดทูบกุริยาจารุเคนชีเดนั่นแหละเอร่าเรามาเก้าอย่าได้รำมุมุขันอะไรข้าจารุอากุลเพื่อใจยืดชีวะเนาะเช่นเดียวกันเรามาเย็ดเทปิตาอย่าได้รำมุมุขันเพียงในเจนเนาะฮาเพื่อใจไทยตาวมีเดือดอ่อนมีไม่หก แล้วพี่จะเนี่ยมาเทศนะพี่อารุเย็ดแกเอร่าพระเจ้ารู้สึกย่าตาเห็นรำมุมุขันเนี่ยไม่ดีย่าตาเห็นรำมุมุขันเนี่ยพอที่ดูเห็นรำมุมุขันยังลูกพี่ตาหน้าบ้องสูงยำยาสูงนี่สิเนี่ยมุขเห็นสุดเลยจานเอกพัชชิลพี่ตาหน้าบ้องสูงชีสิกูจันสิกูสุดละอารมณ์ชกกันท่าสิกูไล่ด่าเลยเว้ย Kau nak biar dia? Lambu kaya macam segurih juga, ni ada.
แกผู้นี้ด้วยเลยอ่ะอายุโกอชงไม่ปีได้สิญูโกมันไม่ใช่อายุโกอชงปีนี่จ้ะล่ะเหรอทุกข์เยอะมาเว้ยเนาะก้าวเนี่ยอายุน่ะไล่นี่รู้สิอายุโกอชงปีได้ลูกขอล่ะเว้ยโดยเฉพาะอายุโกมาโลภะฤทธิ์ขึ้นนี่เลยมุ่งนี้เสียอายุโกมาโทสะฤทธิ์ขึ้นนี่เลยอายุนี้โกมาอำมันติเป็นเนี่ยตุยเวนี่รู้สิโมหะฤทธิ์ขึ้นนี่เลยอ้าวโลภะขึ้นไล่โทสะขึ้นไล่โมหะขึ้นไล่ ลบาขึ้นไล่ดอดาขึ้นไล่โมหะขึ้นไล่อายุนี้เนี่ยล้นหมดหมู่จ้ะสิทธิ์อฉินนี่ดิฮะอย่างเปี้ยงนี่แหละป้ออย่างเนี่ยคั่วพี่แล้วเปี้ยงมั้ยสิลบาขึ้นไล่เนี่ยอวายังดอดาขึ้นไล่เนี่ยอนิยังโมหะขึ้นไล่รู้สิอเนี่ยอ๋อสิทธิ์อย่างปุฏิญูเนี่ยเราเนี่ยเลยอุ๊ยอย่างเปี้ยงนี่ดูดิมาเนาะ เออหลูดูดิมาปุฏิญูญัณนาอะยองเปี้ยงเลยสิบลอกก้าไล่เลยไม่ติเนาะแล้วก็ภิญญัณนาจีก็วาดว่าดอดาภิญญัณนาจีก็หนีดาแล้วก็ได้อตาผู่เลยเลยสิติดาเนาะญัณนาเลยแย่กันโมหะภิญญ์ฤทธิ์ภิญญ์ญัณนาจีก็ญูปุจิขึ้นมาเลยปุฏิญูโนดาอะยองเปี้ยงเลยสิไอ้ไอ้ตันขึ้นนี่มาเตชะเลยเนาะ อดวินสิทธิ์เนี่ยเปลี่ยนได้หมดดิโลชิเนี่ยดิโลสุดเนาะเออเนี่ยสอบเรียนว่าถ้าล่ะที่ตกดันนี่ก็คือปัตตาโลคนละหลุไล่มาเย็นเจี๊ยดสิทธิ์กองนี่ดิมวยทายอยู่มั้ยโลกะมาลุเย็นเจี๊ยดเนี่ยลุไล่มาတော့ဖြစ်ပါတယ်ตลอดอายุโกอชงเปนี่ดิสิทธิ์ตันอยู่อายุโกอชงไม่ปีดิสิทธิ์ตันอยู่อายุโกอนัยอยู่ได้สิทธิ์ตันอยู่တော့ไม่อยากได้หู อายุโกอนัยอยู่ในได้สิทธิ์จักไข่หมู่မျိုးဖြစ်အောင်လေ့ကျင့်ရလိမ့်မယ်။ဒါနဲ့လေ့ကျင့်မလဲဆိုရင်ခုနကမဂ္ဂင်၈ပါးကျင့်တရားနဲ့လေ့ကျင့်။မဂ္ဂင်၈ပါးကျင့်တရားနဲ့လေ့ကျင့်နေဆိုရင်ရိတ်တာသွားရမှာလားလို့ထင်ကောင်းထင်လိမ့်။ဘယ်မှာမသွား။ရိတ်တာသွားတယ်ဆိုတာတရားထုတ်နေပြီ။ကျင့်နေဆိုတာဘယ်နေရာမှာပဲကျင့်ကျင့်နော်။ဘယ်နေရာမှာပဲကျင့်ကျင့်။ ကိုယ်စိတ်ဓာတ်လေးကိုထိမ့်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 ထားပြီးတော့ညံ့ညံ့တဲ့စိတ်ဓာတ်တွေမွေးပြီးတော့လေ့ကျင့်ယူလို့ရှိရင်အောင်မြင်ပါတယ်။လေ့ကျင့်တယ်ဆိုတာ mental exercise ပဲကြည့်တယ်ဘောလုံးသမားတွေလေ့ကျင့်နေတဲ့လေ့ကျင့်အားကစားသမားတွေဆိုတာလေ့ကျင့်မလေ့ကျင့်လို့ရှိရင်ဘယ်ရထုတ်တူပဲတရားထုတ်တယ်ဆိုတာစိတ်ကိုလေ့ကျင့်တာပဲလေ့ကျင့်ပြီးရလာတာပဲဘယ်လောက်ထိအောင်ခန္ဓာကြီးတိုင်းတာရှိတယ်လေ့ကျင့်ရ ลบาภิเษยอายุเนี่ยတွေ့ရင်စိတ်တတ်ကြံ့ခိုင်မှုကဘယ်အတိုင်းတာအထိရ။ဒေါသဖြစ်เสียอายุเนี่ยတွေ့ရင်ဘယ်အတိုင်းတာအထိငါစိတ်တတ်ကြံ့ခိုင်မှုရ။မောဟဖြစ်เสียเนี่ยတွေ့လာတဲ့အခါမှာစိတ်တတ်ဈေးရံနေသွားပဲနဲ့အမှန်အကန်စဉ်းစားနိုင်ဘယ်အတိုင်းတာအထိရလဲဟောလေ့ကျင့်ဒီလိုဆိုလို့နော်။အဲ့တော့လောဘနဲ့ကိုလောဘနဲ့အောင်လေ့ကျင့်တာအလောဘကိုကုသနာမှာဖြစ်အောင်ကြိုးစားပေး။ လောဘဖြစ်လာပြီဆိုလောဘကဘယ်မှာဖြစ်တတ်တာလူပုဂ္ဂိုလ်ပေါ်မှာလေပုဂ္ဂိုလ်ပေါ်မှာလေလောဘဖြစ်တတ်တာပစ္စည်းပေါ်မှာလေလွဲပါဖြစ်တတ်တာဒါဖြင့်ပုဂ္ဂိုလ်ပေါ်မှာလောဘဖြစ်တယ်ဆိုတာသူလူငယ်လူရွယ်တွေတုံးတဲ့တူချစ်ခင်ကြတယ်တွေ့တာတယ်ဆိုတာမျိုးပုဂ္ဂိုလ်ပေါ်မှာလောဘဖြစ်လာတယ်ဒါနဲ့၄ချက်ရ ယောဇေယအာယုံကိုတွေးတောဆင်ခြင်ပြီးတော့၄ချက်ရတယ်ထင်လို့ပြောအဲ့ဒါကိုအတုပအာယုံလို့ခေါ်ဗမာတွေကခက်တာပြောရတာအတုပဆိုလို့ရှိရင်မသာအိမ်မဲအောင်မဲမဟုတ်ဘူးအဲ့ဒါကိုပြောတာမဟုတ်ဘူးเนาะအတုပဆိုမတင့်တယ်တဲ့သဘောယောဇေယကောင်းတဲ့သဘောကဲကိုကိုကိုစဉ်းစားကြည့်ညအိပ်ပျော်ပြီးတော့မနဲ့အိပ်ရာကထားတယ်ဘယ်သွားရ ไตรเล็กก็ตัวไตรเล็กแท้มาทุบถ่าเลยอ่ะตึ้งท่าเสียตะคู่มาไม่ใช่เนาะตึ้งท่าเสียตะคู่มาไม่ใช่อูเราไปนอกนี่ตั้วได้เนี่ยน่ะเตยได้ตั้วได้อ่ะอ๋ออัญญิเจรีกูเผยช้าน่ะดิอัญญิเจรีเผยช้าตึ้งเตยเบเผยช้าหมดไม่ตึ้งเตยเลยเผยช้าจ้ะทีละสุดละเนาะเออกู้ขันธ์กูก็ถั่วตะเนี่ยญะลงก็ถั่วตะเนี่ยเนตเสีย 9ก็ถั่วตะเนี่ยเนตเสีย 3 ท่าเสียเสียเอ้อล่ะจ้ะอุบว่าเว้ยกูเนี่ยละกอกเกลี
swajoli mau ye pu nak kali mapan ye pu lukai na cira ni macai pu tua dah ni de solusi balua. Oh, bisi le tengkara, lu le tengkara, pe ya mam ye pu ngah mau pe cah le jadi kadi doa yang cah gaya mam pe pide. Mau pe cah le tuwa tu bisi doa mam pe, pu le tuwa tu bisi mam pe. Aku sahaja ni so dia cuci design kongkong ni, sen kongkong ni so mau ye pun ni, tengah, buat si mah gua mesu juga, bisi bawa tu ada ni dah solusi. Oh, bisi sudah, tak mau petah lewe, bisi bawa mah le, ngaga dole bisi me, bisi ga dole bisi me. Ero aku sudah, tu ada aku mau bu, bu fokus cete so, oh tu ada mule sedi jawa. Eri ni ni siapa? Letui loji boli, sesa dan lupa boli. Sesura, letui saji ma yoga piao ni ma piao fusura, tira. Daya u, tau cha le sura, tui ra kwa la ve. Na long tuen na, daya jin ni lu piao la, no? Daya sura, tumen sa dan lupa, lo nai yu sa ra miu ma mo ta. Se te yao, na long tuen sin yin mu, daya jin ni lu su lu ra. Ta mo lu, sa bi jang na, menati ka ra, se te ma ta. Kau sekian yang senyap senja tuido jangsi lah, dia aje ni lu kah, dia aje ni sura, ya sih mai biro, no, temen ni kui, tu mau duduk biro, biasa tu cai ni mah dia aje ni mau bu, no, eh nama dia aje ni mau bu, dia aje ni sura, terbawa dia aku senyap senja biro, kau tak nama pelarai loba, nikat, pelarai doa, nikat. Pilar de mama nak negot de dah dia aje nak. Oh, amang kan senang lagi cengah biji. Lawa pilar tu sih, tengen sahaja mukjat. Bisili dekuk namione, ih namione, hati tuan de tapi kaya mah, oh senang lagi dek. Namiosi lah, yo tuan. Tidur selur, no. Eh, lusia sih, lume dan sia sih, dame, bisia sih, bime, sa sia sih, sa me. Nanyo ni du alakawe ho sinye sinzamu teya. Dota pshinla duche no bhanen duya. Duriya gu mouné, mouná ga, duu le mouné, kata kaja no. Duu gu mounu shi, palu pshi jauda. Duu gu mounu shi, e, duu gu mouné duche. Nga mouné luro bapshin maale, tukane tukane tuklara, ngale ngakane kane. Mouni ni jenpien ngama nane agudu kani pshede. Da wune du dwele kai klima. Da wujo du samya thada kao ne. Mouni jen kao mounu ho senye senza lai lu shen dhwala luen dhwa. Mita te wun dhwala. Dilu pshita. No? Moha pshila vi mamadira usin palawa. Sa paya me, daya naya me, madira li meya me, bhodu da li sivu atowa me. Elu lulu sih, mati rari ya, nenek nenek tua ni tiri rari kan, nyam nyam. Eh, dah cuci jalan, pura pada luda, mikan dah. Daya gule, takama hodi badi menau, daya sahne, mana masai musuh, takama le mapaku. Dilu ni dua rari le, nyai sih. Makan lu, malin lalu sih, mati, mati ye, masenja dapu, masenja daye, mati roku. Dulu selalu, no? Masa ni ada pun mati pun selalu sih. Pianya beroma maya, pianya maya yang moha beroma, piatu maha hulu. Era jauh, pegi sama pipi, tu pipi ni tu si. Tanya bu, lawa pipi, doa pipi, moha pipi, mama nari pipi, ekari pipi, kau tanya mah. Tidiari pula lusi, oh makau ni tiari, mana nama lusi? Macuza atau apa macam itu? Sehingga nolong tempi, nikwa pesa bil, kau ni ada dua wadi tiari pula, dilulu. Ero, ayuhnya from mumbu, makanya macuza. Loga luriha, macuza bu solusi ni, ayuhnya from mumbu, kani ya. Ayuhnya ramu mu kaya di bawah. Ayuh mu sumpi ni ya. Jadi kalau orang ada ayuh ni, lupa pilih siapa sih, lupa pilih siapa sih, doa pilih siapa sih, pilih siapa sih, mohon pilih siapa sih, pilih siapa sih, macam tu.
when la tham ya ayon ni ko shung pe ni ya ko sei ayon alai ayon ni pyaung pi lo shung pe ni ya a de lo shung ma pe ya be lo ayon me phit phit nga sei da chan khan ya me lo so le sei da le chit chan jo ko a tho a ma phit de ayon ye tabawa sin yin sin sa pi lo sei da chan khan mu ya ayon ko shung ma pe de sei da ne le chin ya me ကျေပြောနော်အဲ့ဒါကိုမြတ်စွာဘုရားကခီရရုခောပမတုတ်တံဆိုခေါ်ထားတာရှိတယ်နော်စာလုံးဟောလို့ရှိရင်ခက်နေမှာဆိုခီရရုခခီရရုခဆိုဒီကြီးပြုံးကဥရီတိမြောင်းပင်ဆိုတာကြည့်နေမြောင်းပင်မှာအကိုင်းလေးကိုဓာလေးနဲ့တောက်လိုက်လို့ရှိရင်အစေးတွေထွက်မလာ အဲ့ဒီအစီထွက်တဲ့တစ်ပင်မျိုးခီရာရုခလို့ခေါ်တယ်နော်။ငါဖြူကြီးလို့လည်းခေါ်တယ်။ဘာလို့ငါဖြူကြီးပင်လို့ပါလို့လေ။ငါဖြူကြီးပင်လို့။အဲ့ဒီပင်နဲ့ချိုးလိုက်လို့ရှိရင်အစီတွေထွက်လာ။အဲ့ဒီအစီထွက်တဲ့အပင်မှန်တယ်ညာကိုခီရာရုခလို့ခေါ်တယ်နော်။ရေသဖန်ပင်လို့ဆိုလို့ကိုင်းချိုးလိုက်ရင်အစီတွေထွက်လာတယ်။တေယုတ်စကားပင်လို့လည်းပဲ ကိုင်းချိုးလိုက်ရင်အစီတွေထွက်လာတယ်အဲ့ဒီလိုအစီထွက်တဲ့သစ်ပင်ပန်းတယ်ညာကိုခီရာရုခအဲ့ဒီခီရာရုခဆိုတဲ့သစ်ပင်နဲ့ဥပမာပေးပြီးတော့ရက်စွာပြဟောထားတာ။ရောင်ပင်တို့ခြေသဖန်ပင်တို့တေယုတ်စကားပင်တို့လို့ဆိုတဲ့ဒီအပင်မျိုးတွေဓာကလေးနဲ့တစ်ချက်လောက်မတောက်လိုက်နဲ့တောက်လိုက်ရင်အစီတွေထွက်ချာ။အစီတွေထွက်ချာ။ เวนาตาပြီးတော့ထိထိအပေါ်ကအရေးလေးစုပ်သွားတာနဲ့တည်းပြိုင်နဲ့အစီတွေထွက်လာအဲ့ဒါလိုပဲတဲ့လူရဲ့စိတ်ဓာတ်ကြံ့ခိုင်မှုမရှိရင်ဘယ်အာယုံလာလာလောဘဖြစ်လိုက်တယ်ဒေါသဖြစ်လိုက်တယ်မောဟဖြစ်လိုက်တယ်ဆိုလိုတာကလောဘဆိုတဲ့အစီတွေထွက်လာတယ်ဒေါသဆိုတဲ့အစီတွေထွက်လာတယ်မောဟတွေမာမာနတွေအစီတွေထွက်လာတယ်အဲ့ဒါလိုထွက်လာပြီးဆိုလို့ရှိရင် အစင်းရှိတဲ့တစ်ပင်ဒါနဲ့ခုတ်လိုက်တဲ့အခါအစီးတွေယူထွက်လာတယ်လို့ပဲတဲ့ကိုဟာဘယ်နေရာကထိထိယူထွက်လာတဲ့ဟာတွေရှိတယ်အဲ့ဒါဆိုလို့ရှိရင်စိတ်ဓာတ်ကြံ့ခိုင်မှုမရှိဘူးဟောဒီတစ်ပင်ရဲ့တုံ့ပြန်မှုကဘာနဲ့လာလိုက်လာလိုက်သူအစီးတွေနဲ့ယူကြသွားတာပဲအဲ့ဒါလိုပဲတဲ့ ရဲ့စီကမြင်လိုက်တဲ့အစင်းအာယုံနာကကြားလိုက်တဲ့အတန်အာယုံနှာခေါင်းနဲ့အနံ့ရှူလဲရတဲ့အနံ့အာယုံလျှာနဲ့ရတာခံလဲရတဲ့ရတာအာယုံခန္ဓာကိုယ်နဲ့ထိတွေ့လဲရတဲ့အထိတွေ့အာယုံစိတ်ကူးကြံစီရတဲ့အတွေ့အာယုံဘယ်အာယုံပဲလာလာစိတ်တက်မှာစိတ်တက်ကလောဘဆိုတဲ့အစီတွေထွက်လာတယ်ဒေါသဆိုတဲ့အစီတွေထွက်လာတယ်မောဟဆိုတဲ့အစီတွေထွက်လာပြီဆိုလို့ရှိရင် အဲ့ဒီပုဂ္ဂိုလ်ရဲ့အခြေအနေကကောင်းမြတ်တဲ့အခြေအနေမဟုတ်ဘူးဒီလိုဆိုတာမြတ်စွာဘုရားအားလေးတော့အာယုံကိုအရှုံးပေးနေတဲ့စိတ်ဓာတ်မျိုးတွေကိုယ်တိုင်ဖြစ်နေတယ်။ကောင်းပြီခုနကအစီးရှိတဲ့အပင်ကြီးဟာအောက်ကနေရေသောင်းမြေပြတ်သွားလို့ခြောက်သွားပြီအပင်ကြီးကသေသွားပြီသေပြီးတော့ခြောက်နေတဲ့ ညောင်မင်းကြီးတပင်တို့ဘုရားစကားပင်တပင်ဘယ်နာဓာလေးနဲ့တောက်ကြည့်ချီအစေးမလာတော့ချက်သွားချက်သွားပြီဆိုလို့ရှိရင်ဘယ်ကမှအစေးမထွက်တော့အဲ့ဒီလိုအစေးမထွက်တော့တယ်လို့ကိုယ့်ရဲ့စိတ်ကကြံ့ခိုင်မှုရှိပါမြတ်စွာဘုရားလေ့ကျင့်ပွားများအမယ်လို့ဒီလိုဟောတာယေစီကမြင်တဲ့အစင်းအာယုံနဲ့ခြုံလိုက်လဲလောဘအစေးဒေါသအစေးမထွက်စေရဘူး မောဟအစေတွေမထွက်စေရဘူးနားနဲ့ကြားတဲ့အတန်နဲ့နှာခေါင်းကရှူရတဲ့အနတ်အာယုံလျှာနဲ့လျှဲရတဲ့ရလာအာယုံခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အာယုံစိတ်ကူးကြံစီရတဲ့အတွေးအာယုံဘယ်အာယုံနဲ့တွေ့တွေ့တစ်ပင်ကြောက်ကြီးဟာအစေးမထွက်တော့ဘူးကိုယ်ရဲ့စိတ်တုံ့နှုတ်ချောက်ချားမှုမရှိလေ့ကျင့်ရမယ်လို့မြတ်စွာဘုရားတရားဟောတယ်အဲ့ဒါယဟန္တာပုဂ္ဂိုလ်ရဲ့စိတ်ကြတာအဲ့လို
ဒီလိုဆိုလို့နော်
เออหลูเมษวาเนี่ยอเสช่อจิตตังจุกุอัถวะเมปาเนจิตตังจุกุอัถวะเมรู้สิเมษวาเนี่ยปิดาแม้กินชิบะจินเตยาโหจิตตังจุกุอัถวะถ้าဖြင့်แม้กินชิบะจิตหลูจิตยังมาเลยเนาะเมจิไล่ได้แม้กินชิบะจินเตยาจิตหมู่นี้ก็เปียแม้กินชิบะรู้สึกน่ะดีชิคุอ่ะอลุลุได้หาเลยเปียเปีย สุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเลยเปียวๆสุบ้องพี่แล้วอลุลุแกแม้กินชิมาจินเตียจิตหมองเ
ကိုယ်ချင်းတိလာဆိုပါစို့ငါးပါးတိလာကိုစောင့်တိလိုက်တယ်စောင့်တိလိုက်ပြီးတဲ့နောက်မှာအာပါဏာတိပါဒလည်းငါမကျွလွန်ဘူးခုစောင့်တိလိုက်တဲ့အချိန်ကစပြီးတိလာငါပြည့်စုံအဲ့ဒီနာရဏငါမကျွလွန်ဘူးကာမိတုပိသဆာရာမကျွလွန်ဘူးမူတာဝါရာမကျွလွန်ဘူးသူရမီရာမကျွလွန်ဘူးငါတိလာဖြူစင်းနေတယ်တန်ရှင်းနေတယ်ဟောစိတ်ဓာတ်အင်အားတွေရအောင်တွေးကြည့်ဒါကိုတိလာပြိပါဝိတ္တစိတ်လို့ခေါ်တယ်ကိုယ
ตีละสินาเนี่ยอคุลงนาโหเส้นน่ะอคุสอดตีพี่แล้วอคุงาตีละสิตัวพี่หอบพี่อคุตีละสิตัวพี่ส่วนเนี่ยก็ตัมมวาสาตัมมกัมมันตะตัมมอาสีวะโหลส่วนเนี่ยตีละไม่เคยเปลี่ยนสมบัติพี่ด้วยเอ้ออาริโหอยู่ละทีตีละสอดตีไล่ได้ครั้งตีละสิดังอ่ะบลูท้าวกูปิゅดกันเลยเลยเส้นน่ะจิ กูจินตีลันเนี่ยพิสูจน์เนี่ยปกติอ่ะกูตีลันกูเปลี่ยนตัวไล่ทางเนี่ยเดี๋ยวเนี่ยแบบเช่นเสียแท้มาจินนั่นจินนั่นเท่าเอาไว้ปฏิตาละมาลงจิตาเนี่ยแล้วค่อยเสียแท้มาเมื่อก้าวมาพิสูจน์ก้าวพิสูจน์ละเนาะงานเราทำมาลงหูด้วยส่วนเสียก็จินเลยนะเสียจินเลยเนาะแบบเช่นเลยวันเดียวเช่นส่วนปามาวจะพิสูจน์ วันเดียวเช่นส่วนปามาวจะพิสูจน์ว่าเช่นเลยปีติส่วนเนี่ยใช่เช่นพิสูจน์ปีติส่วนเนี่ยใช่เช่นพิสูจน์ว่าเช่นเลยเสียแท้มาเอเจนมูส่วนปัตติพิสูจน์เอเจนมูส่วนปัตติพิสูจน์ว่าเช่นเลยทุกข์ส่วนเลยเสียชนะมุกุชนะมุกุชนะทุกข์ส่วนเลยกุชนะมุกุเสียชนะมุกุพิสูจน์ว่าเลยส่วนตมาดิเสียดีเย่กุพิสูจน์ละเลยถ้าตีละก็จูจูละเนาะเส้นงั้นเส้นงั้นจูบีก่อน ตีละสิ่งเอาวิบดีตาสิ่งนั้นจีนูเลยจีนูยังความยาวเด่นความยาวเห็นปีติพิเดปีติพิเอ็งก็สิ่งยิ่งใหญ่เนี่ยก็สิ่งยิ่งใหญ่ทุกข์สิ่งชั้นละก็ชั้นละพิเดสิ่งชั้นละก็ชั้นละพิเอ็งสิ่งเล็กดีใหญ่เนี่ยโอ้ถ้าก็พูดว่าสังสรรค์ไปแล้วเราสอดตีละสังสรรค์ไปแล้วเขาบีแม้กระทั่งเชื่อมาเรื่องมาตีละก็สอดตีไล่ทางเนี่ยจะใหญ่เนี่ยที่ดูเช่นนี้มีอยู่ในปีไล่ทั้ง ตมาดีสุดาเพี้ยละเอริตมาดีเพี้ยพูดยากเวเช่นเดียวกันเลยยากเขาบีตีลาบอกมาเชี่ยขามีรอายุเลี้ยงคือบอกมาอุติเจตทาร์ละก็นักเขาเนี่ยเนื้อเส้นเนี่ยนั่นเส้นเลี้ยงนั่นเองชูตัวชูท้องเลี้ยงเลยแต่ชูมือเลี้ยงเป็นกระเพาะอายุผิดต้องใช้ไหมอ๋อเวลาที่เราเลี้ยงต้องใช้ไหมป๊อปแต่ต้องไม่ใช่เนี่ยตัวก็ ตอนนี้ก็ชูนี่ได้เลยอะไรก็เสียตัวมาตอนนี้ก็ชูนี่ได้เลยฮะแต่กูไม่ชูสูอะต้องมาชาดันเลยสิอะมาต้องเหมือนมาบอกกูเนาะอะต้องชาดันไม่สูเลยสิให้กันที่อย่างยี่มาพิวในเนี่ยต้องเหมือนตัวแม่ตัวแล้วกูชูตัวนี่ได้เลยชูทุ่งนี่ได้เลยนาฬิกามาที่เด็ดเนี่ยเลยอายุสั้นละเอลู อายุสั้นผู้จูซาระกะตามาวายามะเนาะที่เลี้ยงกูตัดดีท่านี่ระกะตามาตัดดีสิ่งเลี้ยงที่ประมาณที่ยิ่งตัวระกะตามาตมาที่ดูขอ
ကိုယ်ဆင်းရဲမှုတွေစိတ်ဆင်းရဲမှုတွေနဲ့ကြုံရမယ်စိတ်ပင်ပန်းမှုတွေနဲ့ကြုံရမယ်လောကကြီးမှာကြည့်လေလူတွေ
เออแล้วจังไข่หมูไม่ใช่ได้อเนถาก็ดีจังไข่หมูใช่ได้อเนถาที่อ่ะเล็จขึ้นไปแล้วปัญญาอัธวามาဖြစ်တယ်လို့ဟုတ်တယ်မြတ်စွာဟောကြားတယ်ဟုတ်ခဲ့တယ်အတားတို့တယ်တွေစိတ်ထိုက်ဒီအာယုံကိုအရှုံးမပေးတဲ့စိတ်ဓာတ်မျိုးရရှိပြီးထိအောင်တို့တယ်တွေလေ့ကျင့်အားထုတ်ရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကျပါပြီစင့်ကြံကြိုးကိုအားထုတ်တော်မူနိုင်ကြပါစေကောင်းတည်း ဒုက္ခပင်ကစားမေတ္တာပုံနှင်းတုသင်္ကမမနောတရတိတဝိတံပဝါယံတုဒုက္ခနကမေတ္တာပုံနှင်းတုသင်္ကမစုပေါင်းပုတ်အပ်မေတ္တာတဟုရောင်မြပါဝင်ဝိလမင်းနှင့်ရောင်ရင်ရှက်ယုံပေါင်းဆောင်ရခြင်းကြောင့်တဝိတံပြမေဥဒ္ဓုံလုံးစုံများစွာတတဝါတို့၏မနောတရတိမြင်မြန်ဖြူစင်အေးကျင်းနှင်းသည့်ရေစင်ပြည့်တင်းစေကလုံးတွေဟုသောရေအိုင်ဤအတွင်း၌ဒုက္ခပင်ကစားစင်ထောင်ရအိမြကြည်သာတာယာပွန်လန်းချမ်းသာဒုက္ခတိ
ตุกันตะกันเลอาลีเตยอเสตติญญปิฏิฏิหุโตยะนันโนติปวายันตุกองสวัมมะตุยจันนายเวนิจะอาสิคงตะติ ဘုရားရှင်များဖြစ်ကြတဲ့ဥကောင်းစိန်တော်ဒေါ်ထွန်းကြီးမိသားစုကမ္မကထပြီပြီးတော့ကမ္မဘုရားသူတော်ဝင်များကို
Oh.
Yeah.